저로 MNF의 YouTube 채널에 가는 별내 주소를 봐래. 뒤쪽에 레슨마 저로 발리리라야 말해서에 maximum if fashion에 minimum if fashion으로 거래 저로 maximum minimum tempoကိုရှာတဲ့အခါမှာ condition တစ်ခုပေးပြီးတော့ဘယ်လိုသုံးရမယ်ဆိုတဲ့နည်းလေးကိုကျွန်တော် share ပေးမှာဖြစ်တယ်ဟုတ်ပြီနော် Okay ကျွန်တော်တို့ရဲ့ဒီ YouTube channel လေးကို subscribe and follow မလုပ်ရသေးဘူးဆိုရင်လည်း subscribe and follow လုပ်ခဲ့ပေးဖို့ကျွန်တော်တောင်းဆိုပေးရစေ Okay အခုကျွန်တော်သင်ခန်းစာကိုသွားမယ်ဟုတ်ပြီနော်ကျွန်တော်သင်ခန်းစာမှာအဓိကသုံးမဲ့ function ကဒီမှာရေးထားတဲ့ maximum if နဲ့ minimum if ဆိုတဲ့ဟာ Okay ကျွန်တော်တို့အားလုံးက if function ဆိုတဲ့ဟာကိုသုံးမှုပြီးသားဖြစ်လိမ့်မယ် if function ကသူက condition တစ်ခုပေးပြီးတော့ကိုလိုချင်တဲ့အဖြေကိုရအောင်ထုတ်ပေးတာ Okay အဲ့ဒါအပြင်ကျွန်တော်တို့က maximum minimum ဆိုတဲ့ function လေးကိုလည်းသုံးမှုလိမ့်မယ်ဒါကတော့ basis function လေးပေါ့ဟုတ်ပြီနော် maximum ဆိုတဲ့ function လေးကကြတော့သူကကျွန်တော်တို့ပေးလိုက်တဲ့ range တစ်ခုမှာဟုတ်ပြီနော်ကျွန်တော်တို့ပေးလိုက်တဲ့ range တစ်ခုမှာအများဆုံးတန်ဖိုးကိုဒီကောင်ရှာပေးတာ Okay အခုကျွန်တော်တို့ဒီမှာ minimum ဆိုတဲ့တန်ဖိုးလေးရပြီးတော့ဒီ selection ကိုကျွန်တော်တို့ပေးပြီးတော့ enter နှိပ်လိုက်မယ်ဆိုရင်သူကကျွန်တော်တို့ပေးလိုက်တဲ့ selection ထဲမှာရှိတဲ့အနည်းဆုံးတန်ဖိုးကိုသူထုတ်ပေးတယ် Okay အဲ့ဒါကိုမှကျွန်တော်တို့ကနောက်ထပ် step တစ်ခုထပ်ပြီးတော့ condition တစ်ခုလုပ်မယ်ဘာ condition လဲဆိုရင်ကျွန်တော်ဒီဘက်ဘေးမှာရှိတဲ့ table အရာ total say ဟုတ်ပြီနော် total say အများဆုံးကိုလိုချင်တယ်အဲ့ဒီမှာ total say အများဆုံးမှာကျွန်တော်တို့ရဲ့ဒီဘက်ဘေးမှာ product တွေကအများကြီးရှိတယ်ဟုတ်ပြီနော်အဲ့ဒီထဲမှာမှကျွန်တော်တို့က strawberry ရဲ့ total say အများဆုံးတန်ဖိုးကိုလိုချင်တယ်အဲ့လို okay အဲ့လိုအခါမျိုးမှာဆိုရင်ကျွန်တော်တို့ကပုံမှန်သုံးနေကြ minimum maximum function သုံးလို့မရတော့ဘဲနဲ့အခုကျွန်တော်ရှင်းပြပေးမယ် maximum if နဲ့ minimum if ဆိုတဲ့ function လေးသုံးပြရလိမ့်မယ် okay အခုကျွန်တော် formula ကိုသုံးပြမယ် okay ဒီမှာစရပေးမယ်ဟုတ်ပြီနော်အခုကျွန်တော်ဒီဘက်ဘေးမှာ drop down လေးလုပ်ထားတယ် data validation လေးနဲ့ဟုတ်ပြီနော် okay အခုကျွန်တော်တို့ဒီမှာ maximum say ဆိုတဲ့နေရာမှာကျွန်တော်တို့ရဲ့ formula ကိုစရိုက်မယ် MaxIFS ပြီးသွားပြီဆိုရင်ခွင်းစဒါမှမဟုတ် tab နှိပ်လိုက်လို့ရတယ်ဟုတ်ပြီနော်ဒါပထမဆုံးသုံးမဲ့ function okay သူ့ရဲ့ဒီမှာရှိတဲ့ cell ကျွန်တော်တို့ရဲ့ formula လေးကိုကြည့်မယ်ပထမဆုံးစပေးရမှာက maximum range ကကြတော့ကိုလိုချင်တဲ့အဖြေပေါ့ဟုတ်ပြီနော်ကျွန်တော်ကဒီဘက်ထဲမှာ total unit ထဲရဲ့အများဆုံး unit ဘယ်လောက်ဆုံးအများဆုံးဘယ်နှခုရောင်းရတယ်ဆိုတဲ့ဟာကိုလိုချင်တာလားဒါမှမဟုတ် total say ဒီမှာရှိတဲ့ amount အများဆုံးကိုလိုချင်တာလားဆိုတာကိုကသိရမယ် okay အခုကျွန်တော်တို့က total say အများဆုံးလိုချင်တာဖြစ်တဲ့အတွက်ဒီ cell ကွက်ကိုကျွန်တော် selection ပေးလိုက်မယ်ဟုတ်ပြီနော်အခုကျွန်တော်တို့က selection ထောက်ပြီးတော့ control shift drop down နဲ့အောက်ဆုံးထိကျွန်တော်တို့ selection ပေးလိုက်မယ်ဟုတ်ပြီနော်ပေးပြီးတော့ကျွန်တော်တို့က keyboard ကနေ F4 နှိပ်လိုက်မယ်ဒီကောင် cell reference တွေကိုပြောင်းလိုက်တယ်ပြီးသွားပြီဆိုရင် comma ဟုတ်ပြီနော် maximum range ပြီးသွားပြီနောက်တစ်ခုကကြာ critical range ဆိုတာအခုနကကျွန်တော်ပြောသလို condition ပေးရမယ်ကောဟုတ်ပြီနော်ကျွန်တော်တို့ကအများဆုံးတန်ဖိုးလိုချင်တယ်အဲ့ဒီအများဆုံးကဘသူရဲ့အများဆုံးလို့ဟုတ်ပြီအခုကျွန်တော်ဒီမှာရေးထားတဲ့ strawberry ရဲ့အများဆုံးလိုချင်တာဖြစ်တဲ့အတွက်ဒီဘက်ဘေးမှာရှိတဲ့ကျွန်တော်တို့ရဲ့ column ကို selection ပြန်ပေးမယ် control shift drop down နဲ့အောက်ဆုံးထိပေးလိုက်တယ်ဟုတ်ပြီနော်ပြီးသွားပြီဆိုရင်သူ့ကိုလည်းခုနလိုပဲကျွန်တော်တို့ F4 နှိပ်လိုက်မယ် cell reference ကိုလုံးဝပြောင်းလို့မရအောင်လို့ပြီးသွားပြီဆိုရင် comma ဟုတ်ပြီနော်ကျွန်တော်တို့ဒီမှာ range နှစ်ခုပေးပြီးသွားပြီပထမတစ်ခုက maximum range လို့ကိုလိုချင်တဲ့အဖြစ်နောက်တစ်ခုကကျ critical range ကိုပေးမဲ့ condition okay နောက်တတိယတစ်ခုကကျတော့ဗာလဲဆိုရင် critical ဟုတ်ပြီနော်ဒီထဲမှာရှိတဲ့ဘယ်ကောင်လေးကိုကျွန်တော်တို့ကအဖြေလိုချင်တာနော်ဥပမာ strawberry ကိုလိုချင်တာလား vanilla ကိုလိုချင်တာလားOkay အဲ့ဒါကိုကျွန်တော်အခုလိုမျိုး set တစ်ခွက်နဲ့မလုပ်ဘဲနဲ့ကိုယ့်ဘာသာကို formula နဲ့ရိုက်ရှင်နေဆိုလဲဒီနားလေးမှာရိုက်လိုက်လို့ရတယ်ကွင်းစားလေးပေးပြီးတော့ဟုတ်ပြီနော် Okay အခုကျွန်တော်ဒီဘက်ဘေးမှာရိုက်ပြီးသားဖြစ်တဲ့အတွက်ဒီမှာရှိတဲ့ကောင်လေးကိုကျွန်တော်ထောက်လိုက်တယ်ဟုတ်ပြီနော်ဒါဆိုရင် chocolate shape ဆိုတဲ့ဟာကိုသူဒီမှာသူရှာပေးလိုက်မယ်ပြီးသွားတာနဲ့ဒီကောင်လေးကိုကျွန်တော်တို့ကကွင်းပိတ်လိုက်လို့ရတယ်ပြီးသွားပြီဆိုရင် enter နှိပ်လိုက်မယ်ဆိုရင်ဒီ chocolate shape ရဲ့အများဆုံးရောင်းရတဲ့တန်ဖိုးသူဒီမှာပြပေးလိုက်မယ်Okay အဲ့ဒါကိုကျွန်တော်တို့ကဒီမှာ drop down လေးလုပ်ထားတာဖြစ်တဲ့အတွက်ဒီ drop down လေးကိုထောက်ပြီးတော့ဒီမှာကျွန်တော်တို့ကိုလိုချင်တဲ့တန်ဖိုးဥပမာ strawberry ဆိုရင် strawberry ကိုကျွန်တော်ရိုက်လိုက်လို့ရတယ်ဟုတ်ပြီနော်ဒါဆို strawberry ဒီမှာ maximum say သူပြပေးလိုက်မယ် Okay အဲ့ဒီအတိုင်းပဲ minimum ကလေအဲ့ဒီအတိုင်းပဲလုပ်တယ် MinIFS ဟုတ်ပြီနော်ပြီးသွားပြီဆိုရင်သူကကျတော့ minimum range အနည်းဆုံးဘယ်ကောင်ပေးမှာလဲဒီကောင်ကိုပဲပေးမှာဆိုရင်သူ့ကိုထောက်ပြီးတော့ control shift drop down နှိပ်လိုက်မယ်ဒါဆိုရင် F4 နဲ့ cell reference ပြောင်းလိုက်မယ်ဟုတ်ပြီနော်ပြီးတော့ကျရင် critical range ပေးမယ်ဒီကောင်ကိုလည်းကြတော့ကျွန်တော်တို့ကဥမာ chocolate shape ပေါ့ခုနတိုင်းပဲပြန်ပေးလိုက်မယ်ပြီးတော့ဆိုရင် F4 နှိပ်လိုက်မယ် Okay ဒါဆိုရင် critical ပေးမယ် critical ကို minimum ခုနတိုင်းပဲကျွန်တော်ဒီမှာရှိတဲ့ product column ကိုပဲပေးလိုက်မယ်ပြီးတော့ဆိုရင် green bake enter Okay ဒါဆိုရင်သူက strawberry ရဲ့ရောင်းကအနည်းဆုံး
say ကိုသူပြပေးလိမ့်မယ် maximum say ကိုသူဒီမှာပြပေးလိမ့်မယ် okay နောက်တစ်ခုကကျတော့ဒီကောင်ကိုကျွန်တော်တို့က condition တစ်ခုမှမဟုတ်ဘူးထုံးစံအတိုင်း if function သုံးပြီဆိုရင် condition ကိုတစ်ခုထပ်ပို့ပြီးထပ်သုံးလို့ရတယ်ဟုတ်ပြီနော် okay အခုကျွန်တော်ကဒီမှာ maximum say နောက်ထပ် condition တစ်ခုထပ်ထည့်ပေးမယ်ဟုတ်ပြီနော် strawberry ကိုအများဆုံးကိုမှဘသူရောင်းရတဲ့လူနာမည်ပါထည့်ပြီးသုံးမယ် okay အဲ့ဒီ formula လေးကျွန်တော်ထပ်သုံးကြည့်မယ် MaxIFS ဟုတ်ပြီနော်ပထမဦးဆုံး maximum range ပေးမယ်ဒီ column လေးပေါ့ပြီးတော့ဆိုရင် keyboard ကနေ F4 နှိပ်လိုက်မယ် comma ခံမယ်ဟုတ်ပြီနော်ပြီးတော့နောက်တစ်ခုကကျတော့ credential range 1ကိုပေးမယ်ဒီမှာရှိတဲ့ product range ကိုကျွန်တော်တို့ selection ပေးမယ်ပြီးတော့ဆိုရင် F4 နှိပ်လိုက်မယ် comma ပြန်ခံမယ် credential 1ကိုပေးမယ်ဟုတ်ပြီနော် credential 1ကိုကြောက်ကျွန်တော်တို့က strawberry လို့ပေးလိုက်မယ်ပြီးတော့ဆိုရင်သူကဘာထပ်ပေးမယ်ဆိုရင်ဒီမှာ green စာလေးနဲ့ရေးထားတာတွေ့လား okay ဒါဆိုကျွန်တော်ပထမဆုံး condition အနေနဲ့ကပြီးသွားပြီထပ်ထည့်ခြင်းလဲဆိုရင် comma ထပ်ခံလိုက်မယ်ထပ်ခံပြီးသားဆိုမှ credential range 2ကိုပေးမယ် okay credential range 2ကိုကြောက်ကျွန်တော် save person ကိုထောက်လိုက်မယ်ပြီးသားဆိုရင် drop down list နဲ့အောက်ဆုံးထိတွားလိုက်မယ် F4 ကိုနှိပ်လိုက်မယ်ဟုတ်ပြီနော်ပြီးသားဆိုရင် comma ထပ်ခံမယ်ဒီမှာ credential 2လို့ထပ်ပြရတယ် okay အဲ့အတွက်ကျွန်တော်တို့ကဒီမှာရှိတဲ့ cell လေးကိုထောက်ပြီးတော့ green ပိတ်လိုက်မယ်ဆိုရင်သူ့ရဲ့အဖြေဒီမှာရသွားလိမ့်မယ်ဒါဆိုရင်ဒီလူရောင်းထားတဲ့ strawberry အရေးအတွက်အများဆုံးကဒီလောက် okay ဒီမှာကျွန်တော်တို့ကနာမည်ပြောင်းလို့ရတယ်ဒီကောင်လေးကအလိုက်ပြောင်းသွားလိမ့်မယ်ဟုတ်ပြီနော်အဲ့လိုပုံစံမျိုးကျွန်တော်တို့က maximum if နဲ့ minimum if function ကိုသုံးကြည့်လို့ရတယ် okay အခုကျွန်တော်ဒီပြောပြပေးတဲ့ file လေးကိုလေ့ကျင့်ကြည့်ပါအစင်မပြေတိုင်းနားမလည်ပါရှိရဆိုရင်ကျွန်တော်ရဲ့ဒီ YouTube video လေးအောက်လေးမှာ comment လေးမှတ်ခဲ့ပေးပါကျွန်တော်ပြန်ရှင်းပြပေးပါမယ်ကျေးဇူးတင်ပါတယ်AZ နဲ့ပတ်သက်ပြီးတော့တခြားသိကျင်တဲ့ function တွေပါတယ်ရှိတယ်ဆိုရင်လည်းကျွန်တော် mail လို့ရပါတယ်ကျွန်တော် video လေးလုပ်ပြီးထပ်တင်ပေးပါအောင်မယ်။ဟုတ်ပြီနော်အခုကျွန်တော်ဒီမှာသုံးထားတဲ့ drop down list တွေပါလေမသိတဲ့လူတွေပါရှိသေးတယ်ဆိုရင်လည်းပြောပြပေးပါကျွန်တော်ဒီ drop down list လုံးလေးလေးလည်းပြန်ပြောပြပေးပါမယ်။ကျေးဇူးတင်ပါတယ်။